ထောင်ဆန်းစုကြည်ကိုနိုင်ငံရေးကဖဲထုတ်ခြင်းနေတဲ့စစ်ကောင်စီကအကျဉ်းကျခံနေရတဲ့ထောင်ဆန်းစုကြည်ကိုနိုင်ငံရေးမှာပြန်လည်အသုံးချနေပါတယ်။နေပြည်တော်အကျဉ်းထောင်မှာအကျဉ်းကျခံထားရတဲ့ထောင်ဆန်းစုကြည်ကိုထိုင်းနိုင်ငံအကြမ်းရေးဝန်ကြီးဒွန်ဘရမုတ်ဝီနိုင်းနဲ့ဇူလိုင်လ9ရက်နေ့မှာတွေ့ဆုံခွင့်ပေးခဲ့ပြီးတော့ဆွေးနွေးမှုမှာထောင်ဆန်းစုကြည်ကမြို့သားညီညွတ်ရေးအစိုးရအယူကြီးပြည်သူ့ကာကွယ်ရေးတပ် PDF တို့ကိုမထောက်ခံကြောင်းပြောဆိုခဲ့တယ်လို့ဝါဒဖြန့်ပါတယ်။ထောင်ဆန်းစုကြည်အနေနဲ့ခုခံတော်လှန်ရေးအင်အားစုတွေကိုမထောက်ခံတဲ့အကြောင်းသဘောဆောင်တဲ့ရေးသားချက်တွေနဲ့စာရွက်တွေကိုလူထုထံဖြန့်ဝေဝါဒဖြန့်နေတာပါ။ဒါပေမဲ့လည်းထောင်ဆန်းစုကြည်ကိုဖမ်းဆီးထားပြီးတော့စစ်ကောင်စီကတစ်ဖက်သက်ဝါဒဖြန့်နေတာကိုလူတွေကမယုံကြပါဘူး။တရားရုံးထုတ်ချိန်မှာထောင်ဆန်းစုကြည်နဲ့လူကိုယ်တိုင်တွေ့ဆုံခဲ့မှုတွေနေပြီးတော့မြို့သားလွှတ်တော်ကိုယ်စားလှယ်ဦးမောင်မောင်ဆွေကဒီတော်လှန်ရေးဟာဥဆောင်ကြသူတွေနဲ့အလွှာအသီးသီးကစန့်ကျင်ကြသူတွေကြောင့်အောင်မြင်မှာလို့ဒေါအောင်ဆန်းစုကြည်ကယုံကြည်ကြောင်းသူ့ကိုပြောခဲ့တယ်လို့ AR တွေကိုပြောပါတယ်။ဒီသူကိုဆက်အနာသိမ့်တာကိုစန့်တခဲနဲ့စန့်ကျင်ကြဖို့ဆိုတော့ပန်ကြားစာကိုလည်းအမေကဒါတာနာသိမ့်မယ်ဆိုတော့တိကြဲကိုကြိုတင်ပြီးတော့ပြည်သူကိုတင်ပြဖို့အတွက်ကိုရေးခဲ့တယ်။အဲ့လိုပဲတော်လှန်ရေးကာလဖြစ်နေတဲ့အချိန်မှာအဖမ်းခံလာရတဲ့ကျွန်တော်တို့နဲ့တွေ့တဲ့အချိန်မှာလည်းတော်လှန်ရေးရဲ့ကိစ္စကိုဒါအားပေးထောက်ခံတဲ့လူငယ်တွေကိုလေးစားတယ်ဥဆောင်နေတဲ့အဖွဲ့အစည်းတွေတိုင်းရင်းသားမဟာမိတ်အဖွဲ့အစည်းတွေကိုเนาะယုံကြည်တယ်အဲ့လူတွေရဲ့ဥဆောင်မှုနဲ့ဒီတော်လိုင်းအောင်မယ်ဆိုတာကိုယုံကိုယုံတယ်ဆိုတဲ့စကားကိုအမေကပြောခဲ့တာတွေပြောခဲ့တာတွေရှိတယ်ဥမမောင်ဆွေဟာနေပြည်တော်ကောင်စီနယ်မြေဇေယတိတိမြို့နယ်မြို့သားလွှတ်တော်ကိုယ်စားလှယ်တဦးဖြစ်ပြီးတော့ရသဇကြီးဥပဒေပုံမှ905ကကြီအမှုနယ်ထောင်နဲ့နှစ်နှစ်ချမှတ်ခံခဲ့ရတာဖြစ်ပြီးနေပြည်တော်အကျဉ်းထောင်မှာအကျဉ်းကျခဲ့သူဖြစ်ပါတယ်နေပြည်တော်အကျဉ်းထောင်ထဲမှာအကျဉ်းကျခံရစဉ်အတွင်းဒေါအောင်ဆန်းစုကြည်နဲ့လူချင်းတွဲဆောင်ခဲ့ရသူတဦးဖြစ်ပြီးတော့တော်လိုင်းကာလာအခြေအနေတွေကိုပြောပြနိုင်ခဲ့တယ်လို့လည်းဆိုပါရယ်ရွေးကောက်ပွဲမလျော်ဩစာတုံးမှုနဲ့နိုင်ငံတော်သမ္မတအပါအဝင်ဒေါအောင်ဆန်းစုကြည်ဆွဆွဲခံရတဲ့အမှုတွေနဲ့ပတ်သက်ပြီးတော့ဥမမောင်ဆွေဟာတက်တည်လိုက်ခဲ့ရတာပါရွေးကောက်ပွဲမလျော်ဩစာတုံးတယ်ဆိုတဲ့အမှုအဲ့ဒီအမှုကအမေရဲ့ဆရာဦးဝင်းမြင့်ရဲ့နောက်ပြည်ထရေးရဝန်ကြီးဦးမင်းသူရဲ့အမှုပတ်ကိုအစွဲခံရတဲ့အမှုအဲ့ဒီအမှုမှလည်းကျွန်တော်တက်တဲ့လိုက်ခွင့်ရတယ်တက်တဲ့လိုက်ခွင့်ရတဲ့အတွက်ကျွန်တော်အမေနဲ့ကျွန်တော်နေပြီးတော့ထောင်ထဲမှာတရားရုံးမှာ၃ချိန်ကျွန်တော်လိုလိုလတ်လတ်တွေ့ခွင့်ရခဲ့တယ်တရားရေးကိစ္စတွေကိုကျွန်တော်တို့ပြောခွင့်ပေးတဲ့အချိန်မှာတချို့ကိစ္စတွေကိုအမေကိုတင်ပြခွင့်ရတယ်စစ်တပ်အာဏာသိမ်းပြီးနောက်ဒေါအောင်ဆန်းစုကြည်ရဲ့ပြည်သူတို့ပန်ကြားချက်ဆိုတဲ့ထုတ်ပြန်ချက်ဟာဒေါအောင်ဆန်းစုကြည်ရဲ့မှားကြားချက်အမှန်ဖြစ်တယ်လို့ဥမမောင်ဆွေကပြောပါတယ်ဒေါအောင်ဆန်းစုကြည်ဟာစစ်တပ်ကအာဏာသိမ်းမှကိုကြိုသိခဲ့ပြီးတော့စစ်တပ်ရဲ့အာဏာသိမ်းတာကိုကြည်သူလူတို့ကလက်မခံဘဲတခဲနဲ့ဆက်ကျင်ကြဖို့အမှားစကားကြိုတင်ပြောခဲ့တာဖြစ်တယ်လို့သိရပါတယ်။ဒေါအောင်ဆန်းစုကြည်အနေနဲ့ပြည်သူတွေစစ်တပ်အာဏာသိမ်းမှုကိုလက်မခံဘဲဆက်ကျင်တော်လှန်ကြတာကိုဝမ်းသာဂုဏ်ယူခဲ့ပြီးတော့စစ်တပ်ရဲ့သွေးခွဲမှုကိုဂရုစိုက်ကြဖို့မှားတယ်လို့လည်းဆိုပါတယ်။ဒီတော်လှန်ရေးကအစဉ်အဆက်မြန်မာနိုင်ငံမှာစစ်အာဏာရှင်ကိုတော်လှန်ခဲ့တဲ့ဘယ်တော်လှန်ရေးနဲ့မှမတူဘူး။ဥဆောင်နေတဲ့အလွှာအသီးသီးကပုံကိုယ်တွေเนาะမျိုးဆက်တဲ့လူငယ်တွေကိုအင်မတန်လေးစားတယ်เนาะလေးစားတယ်ဂုံယူတယ်သူတို့ကိုယ်စားဂုံယူတယ်ဆိုတာကိုအမေအများအားပြောတယ်ပြီးတော့ဗာပြောလဲဆိုတဲ့ခါကျကျွန်တော်တို့အချင်းချင်းနေတော်လိုင်းရင်းမှာဟိုညီညွတ်ကြဖို့သူများတွေတော်လိုင်းရင်းမှာဟိုအချင်းဟုံကောင်းလာတာနဲ့အမျှစကားစာဟိုးအရင်ဒီဟောင်းအတိုင်းပဲသွေးထုံးလုံးစော်တာတွေအချင်းချင်းသွေးခွဲတာတွေတိုက်ပေးတာတွေလုတ်ကိုလုတ်ပေးလိုက်မယ်အဲ့ဒါတွေကိုညံနဲ့ဆင်ညံသုံးသပ်ပြီးတော့ဆုံးဖြတ်ကြဖို့အချင်းချင်းအဓိကအရေးကြီးကညီညွတ်ကြဖို့အမေမှားတယ်ဒေါအောင်ဆန်းစုကြည်ဟာစစ်ကောင်စီရဲ့မတရားပုံမှတက်ထားတဲ့အမှုပေါင်း၁၉မှုနဲ့ထောင်နှံစုစုပေါင်း33နှစ်ချမှတ်ခံထားရတာဖြစ်ပါတယ်အခုလက်ရှိအချိန်မှာတော့စစ်ကောင်စီကဒေါအောင်ဆန်းစုကြည်ကိုနေပြီးတော့အကျဉ်းထောင်ကနေနေတလုံးကိုပြောင်းရွှေ့ထားတယ်လို့လည်းသတင်းတွေထွက်ပေါ်နေပါတယ်